ွန်လ15ရက်ဗုဒ္ဓဟူးမနက်ခင်းနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ကျမစန္ဒာဝင်းပါမြန်မာနိုင်ငံမှာဒီမိုကရေစီရေးတက်ကြွလှုပ်ရှားသူတွေကိုတည်ထောင်စီရင်မဲ့ကိစ္စရပ်ဆိုင်းမှုကုလသမဂ္ဂလူ့ခွင့်ရေးကော်မရှင်နာမင်းကြီးကတောင်းဆိုလိုက်ပါတယ် In a recent concerning development, a military spokesperson announced the intention of executing 4 death sentences, including of 2 prominent democracy activists. ထင်ရှားတဲ့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူ2ယောက်အပါအဝင်လူ4ယောက်ကိုတည်ထောင်စီရင်မယ်လို့စစ်တပ်ပြောခွင့်ရကကြေညာခဲ့တဲ့အပေါ်စိုးရိမ်မိပါတယ်မြန်မာမှာတည်ထောင်မစီရင်တာနှစ်30ရှိနေပါပြီစစ်အာဏာပိုင်တွေအနေနဲ့ဒီလိုဆုပ်ယုပ်ဖွယ်ခြေလှမ်းတွေကိုအ мян ရှောင်ရှားဖို့ပန်ကြားလိုက်ပါတယ်လို့လူခွင့်ရင်းမင်းကြီးမစ်စ်ပက်ချာလီကပြောသွားတာပါဒီလိုရဟာအသက်ဆုံးရှုံးစေတဲ့လူခွင့်ရင်းချိုးဖောက်မှုဖြစ်ယုံသာမကနိုင်ငံရေးဆိုင်ရာအမျိုးသားယဉ်ကျေးစစ်ရေးကိုလည်းနောက်ဆုတ်သွားစေတယ်လို့သူကဆိုပါတယ်ဒါအပြင်မြန်မာပြည်သူတွေဟာအခုဆိုရင်ဆင်းရဲမွဲတေမှုအိုးအိမ်စွန့်ခွာပြေးနေရမှုနဲ့လူခွင့်ရေးချိုးဖောက်ခံနေရတဲ့အခြေအနေတွေရင်ဆိုင်နေရပြီးအရက်သားတွေဟာစစ်ရာဇဝတ်မှုနဲ့လူသားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေစနစ်တကျကြဲကြဲပြန့်ပြန့်ချိုးဖောက်ခံနေရတာမြင်တွေ့နေရတယ်လို့သူကဂျနီဗာလူခွင့်ရေးညီလာခံမှာပြောကြားခဲ့ပါတယ်မြန်မာမှာအာဏာသိမ်းပြီးနောက်ပိုင်းအ ਨੇ စုံလူပေါင်း1900ကျော်စစ်တပ်ရဲ့တပ်ဖြတ်တာခံခဲ့ရတယ်လို့သိရပြီးလူ14သန်းလောက်ဟာလည်းအရေးပေါ်ကယ်ဆယ်ရေးအကူအညီအမြန်လိုအပ်နေတယ်လို့သူကညီလာခံမှာတင်ပြခဲ့ပါတယ်ဗြိတိန်ကသတင်းထောက်တွေမီဒီယာကိုယ်စားလှယ်တွေနဲ့ကာကွယ်ရေးဆိုင်ရာပုဂ္ဂိုလ်တော်တော်များများကိုပြည်ဝင်ခွင့်တားမြစ်လိုက်တယ်လို့ရုရှားကပြောပါရယ် BBC နဲ့ Sky News အပြင်တခြားဗြိတိန်ထုတ်သတင်းစာတွေကသတင်းထောက်29ယောက်ကိုသူတို့နိုင်ငံထဲပေးမဝင်ဖို့ရုရှားနိုင်ငံသား၏ဝန်ကြီးဌာနကထုတ်ပြန်ခဲ့တာပါအဲ့ဒီစီးရင်မှာပါသူတွေဟာယူကရိန်းအရေးမှာရုရှားနဲ့ပတ်သက်လို့တစ်ဖက်သက်သတင်းတွေသတင်းမှားတွေဖြန့်ခဲ့တယ်လို့ဆိုပါရယ်ယူကရိန်းကနေသတင်းပေးပို့တဲ့ BBC သတင်းတောက် Clive Marie, Ola Garin, Nick Peep အပြင် BBC ညွှန်ချုပ် Tim Davie နဲ့ Russia Visa အပိတ်ခံရတဲ့အထည်ပါဝင်ပါတယ်။ဒါအပြင်ဗြိတိန်ကာကွယ်ရေးဝန်ကြီးဌာနနဲ့ဆက်ဆက်တဲ့ပုဂ္ဂိုလ်တရားစင်ကျော်ကိုလည်းပြည်ဝင်ခွင့်ပိတ်ထားတယ်လို့ Russia အစိုးရကပြောပါတယ်။ကမ္ဘာတစ်လောမှာလက်ရှိဖြစ်ပွားနေတဲ့မြောက်ကျောက်ယောဂါကိုနာမည်သစ်ပေးဖို့ကျွမ်းကျင်သူတွေနဲ့တိုင်ပင်ဆွေးနွေးနေပြီလို့ကမ္ဘာကျန်းမာရေးအဖွဲ့ကပြောပါတယ်။ဒီယောဂါပို့ဟာအာဖရိကကလာတယ်ဆိုတာဟာလည်းမမှန်တဲ့အပြင်တစ်ဖက်ဆောင်းနှင်းခွဲခြားသတ်မှတ်တယ်လို့ဖြစ်နေတယ်လို့ဆိုပါတယ် I think it's now clear that there is unusual situation meaning even the virus is behaving unusually from how it used to behave in the past အခုကျွန်တော်တို့ထင်းထင်းရှားရှားသိလာရတာကပုံမှန်မဟုတ်တဲ့အခြေအနေကိုပါဗိုင်းရပ်စ်ကအရင်ကူးစက်တဲ့ပုံစံနဲ့မတူထူးခြားနေတာပါဒါတွေမကပါဘူးဖြစ်ပွားတဲ့နိုင်ငံတွေလည်းပိုပြီးများလာပါတယ်လို့ WHO အကြီးအကဲဒေါက်တာတက်ဒရော့စ်ကပြောသွားတာပါအခုအခါမြောက်ကျောက်ယောဂါဟာကမ္ဘာနိုင်ငံပေါင်း40နီးပါးကလူ600လောက်မှဖြစ်ပွားနေပြီးအသက်ဆုံးရှုံးခဲ့ရသူပေါင်း82ယောက်ရှိပြီဖြစ်ပါတယ်အရင်မြောက်ကျောက်ယောဂဖြစ်ပွားခဲ့စဉ်တုန်းကအာဖရိကတိုက်မှာပဲအဓိကကူးစက်ခဲ့ကလူတစ်ယောက်ကနေတစ်ယောက်ကူးစက်မှုနည်းပါးလာတာဖြစ်ပါတယ်။လာမယ့်သတင်းပတ်မှာမြောက်ကျောက်ယောဂနဲ့ပတ်သက်လို့အရေးပေါ်ကော်မတီအစည်းအဝေးတစ်ရက်ကျင်းပဖို့ရှိပြီးလူထုကျန်းမာရေးကိုအန္တရာယ်ပေးနိုင်တဲ့အဆင့်ရောက်နေပြီလားဆိုတာဆုံးဖြတ်ကြမယ်လို့ WHO အကြီးအကဲကပြောပါတယ်။တောင်ကိုရီးယားကနာမည်ကြီး K-pop အဖွဲ့ BTS ဟာတကူရောဖျော်ဖြေပွဲတွေလုပ်ဖို့အတွက်အဖွဲ့လိုက်တင်ဆက်မှုတွေကိုအချိန်တော်တော်ကြာနားထားမယ်လို့ကြေညာလိုက်ပါတယ်။အုပ်စုလိုက်တင်ဆက်ပျော်ပြေခဲ့တာ9နှစ်ရှိပြီဖြစ်တဲ့ BTS အဖွဲ့ဟာသူတို့နားရောမဲ့သတင်းကိုဗီဒီယိုရိုက်ပြီးပရိသတ်ကိုအသိပေးခဲ့တာပါ။သူတို့အဖွဲ့ဟာ2021မှာကမ္ဘာမှာအယောင်ရဆုံးစီးရင်ဝင်ခဲ့ပြီးအယ်လ်ဘမ်ပေါင်း34သံရောင်းချခဲ့ရတာပါ။အဖွဲ့သားတစ်ယောက်ဖြစ်တဲ့ဂျင်မင်ကသူတို့ဟာခီးချမ်းတစ်ခုကိုဖျက်ဆီးခဲ့ရတယ်လို့ပြောပေမဲ့ V ဆိုတဲ့တယောက်ကတော့သူတို့အဖွဲ့ကွဲသွားတာဟာတစ်ခဏပါအမြင်မဟုတ်ပါဘူးလို့အခိုင်အမာပြောကြားခဲ့ပါတယ်။အခုနှစ် American Open Tennis ပြိုင်ပွဲမှာရုရှားနဲ့ Belarus Tennis ကစားသမားတွေဝင်ပြိုင်ခွင့်ပြုမှာဖြစ်ပေမဲ့သူတို့တိုင်းပြည်အလံတွေမဟုတ်ဘဲဂျာနီအလံတွေသုံးမှဝင်ပြိုင်ခွင့်ရမယ်လို့ဆိုပါတယ်။ဒါအပြင် Ukraine စစ်ဟာရုရှားရဲ့မတရားတဲ့တမင်သက်သက်ကျူးကျော်ဝင်ရောက်မှုပဲလို့ဆိုက American Tennis အဖွဲ့ချုပ်ကရှုံချလိုက်ပါတယ်။နောက်လာကျင်းပမယ့် Wimbledon Tennis ပြိုင်ပွဲမှာတော့ Ukraine စစ်ကြောင့်ရုရှားနဲ့ Belarus Tennis အကစားသမားတွေဝင်ပြိုင်ခွင့်တားမြစ်ပိတ်ပင်ထားပါဗျ။မ
မြန်မာသတင်းဘက်မှာတော့ကရင်နီဒေသမှာစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးတပ်တွေကြားတိုက်ပွဲဖြစ်နေတာတစ်နှစ်ကျော်ရှိလာချိန်အတွင်းဒေသရင်းမှာလည်းမြေမြုံပိုင်းအန္တရာယ်ပိုတိုးလာပါတယ်စစ်ကောင်စီတပ်တွေကတက်ဆုတ်သွားတဲ့လူနေရပ်ကွက်တွေထဲမှာမြေမြုံပိုင်းထောင်ထားခဲ့တယ်လို့ကရင်နီအင်အားစုတွေကပြောပါတယ်စစ်ဆောင်ဒေသခံတွေကလိုအပ်တဲ့ပစ္စည်းတွေပြန်ယူဖို့သူတို့ရဲ့ရွာတွေဝင်ကြတဲ့အခါမိုင်းနှင်းမိပြီးထိခိုက်ဒဏ်ရာရတာတွေလည်းရှိပါတယ်ဒီမော့ဆိုမြို့နယ်ထဲမှာဆိုရင်လဲစစ်ကောင်စီဘက်ကထောင်ထားတဲ့မိုင်းတွေရှင်းလင်းနေရတော့မယ်လို့ဒေသကာကွယ်ရေးတပ်ဖက်ကပြောပါတယ်အမှန်ပါလေဒီစစ်ကောင်စီကတော်လာလှုပ်ရှားပြတဲ့နေရာတွေမျိုးခက်မများတော့သူကမြို့မြို့မိုင်းပေါ့နော်အများကြီးထောင်ထားတာပေါ့ဒီမှာ14မိုင်းနဲ့16မိုင်းနဲ့16မိုင်းလို့နောက်ပြီးတော့တိုင်မိုင်းတွေသူတို့ထောင်ထားတယ်ပြီးတော့သူတို့စခန်းစပြီးဆိုရင်တော့ဒီစခန်းပတ်ဝန်းကျင်တပလုံပတ်လည်လောက်ဆိုတော့သူတို့အများကြီးထောင်ထားတာပေါ့နော်ကျွန်တော်ရဲ့ပေါ်နဲ့မချင်းစဲလည်းမရှိဘူးကျွန်တော်တို့ပြည်ပြမရှိဆဲမရှိတော့ကျွန်တော်တို့ဒီလက်နဲ့ပဲမျက်စိနဲ့ပဲအမျိုးဝဲချတာကျွန်တော်တို့90ကျော်လောက်ရရတယ်မဟုတ်လားဒီစစ်တားနဲ့စစ်ကောင်စီနဲ့ထောင်ထဲမိုင်းပေါ့နော်အကောင်မကောင်းလဲကျွန်တော်တို့ရေပေါ်တရားကျွန်တော်မိသားစုရှိတယ်ကျွန်တော်တို့စစ်တားတန်းရတာပဲရှိတယ်အရှိလုံးကျတော့မပေါက်ွဲတဲ့လုံးကြီးရှိတယ်စစ်လုံးကျတော့မသိရဒီလိုကတာရတာပေါ့နော်ဒီဟွာချမ်းလေးနဲ့ပါလဲအမျိုးစစ်တားကတာရတော့ဒီအထက်မှာကွက်ထက်မှာကြာဒီဒီအိမ်သားမှာလက်ထောင်တယ်လက်ကပနီကိုဒီဒီစိုက်ထားတဲ့အမျိုးမျိုးပါလို့စိုက်ထားတဲ့အခင်းမှာသူတို့ထောင်ထားတာရေပေါ်တရားအမှစီးရတဲ့ခုစားတဲ့တူရရှိတယ်လက်လက်ကြီးကြတော့သူတို့ကရန်တောင်ကြီးထုတ်ရတဲ့လုံဆောင်တဲ့ဆွေတဲ့နေရာတော့မရှိပါဘူးဒါမဲ့ကိုယ်ကိုယ်လည်းသူတပီးစရာနဲ့နေရတာပဲတခါအရင်ကပြုလုပ်ခဲ့တဲ့ရွေးကောက်ပွဲတိုင်းဟာရခိုင်ပြည်သူတွေအတွက်အကျိုးမပြုခဲ့ဘူးလို့ရခိုင်တပ်တော် AA ကပြောပါတယ် AA ရဲ့ပြောဆိုခြင်းနဲ့ပတ်သက်တဲ့သဘောထားအမြင်အပြင်လွတ်တော်ထဲမှာရခိုင်ပြည်နယ်အရေးတင်ပြတောင်းဆိုတာတွေဘလို့လုံဆောင်ခဲ့ရသလဲဆိုတာမြေပုံမြို့နယ်လွတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကို BBC သတင်းတောက်ကိုမြင့်လွင်ကမေးမြန်းထားပါတယ်ကျွန်တော်လွတ်တော်ကိုယ်စားလှယ်ဘောနဲ့တော့ဒေတာဖွံ့ဖြိုးရေးတွေတောင်းဆိုခဲ့တာရှိတယ်ဒေတာဖွံ့ဖြိုးရေးကနေမှပြည်ပေါင်းပါဝင်ခဲ့တာရှိတယ်ကျွန်တော်တို့တောင်းဆိုပြီးတော့ရခဲ့တဲ့တရားတွေရှိတယ်ဆိုင်ကြီးရဲ့ညွှန်လင်းတဲ့ပေါ့နော်ဒီမှာ HSN ကိုကြားချမ်းခုအဲ့ဒီတရားရှိရဲ့လင်းရင်းကြီးတွေတော့ဆွေးနွေးနေတာလက်ရှိမှာမရှိဘူးဒါကြောင့်တကယ်တာဖွဲ့ရှိတဲ့ရလာပြီးမရလာနိုင်ဘူးဆိုတော့ဖြစ်ပါတယ်အဲတကယ်တော့အနှစ်ပါရအချင်းလူသားတန်းဒီမျိုးကုတ္တမကိုဆရာချမ်းရင်းသူတွေကကိုအရှုံးပိုင်းအဲ့ဒါလည်းပတ်သက်ပြီးတော့ကျွန်တော်တို့ကြီးစားရအရာမသိချင်ဘူးဆရာတို့ဖြတ်တန်းခဲ့တဲ့ဒီရွေးကောက်ပွဲနှစ်ကြိမ်ထဲမှာပေါ့လေအဓိကဒီလွတ်တော်ကိုယ်စားလှယ်တွေရဲ့လွတ်ပိုင်ခွင့်အခင်းကဏ္ဍတွေကဒီလွတ်တော်ထဲမှာဘလို့ဟိုအနေအထားမျိုးရှိခဲ့လဲလွတ်တော်ကိုယ်စားလှယ်ဆိုတာကကောင်တီဖွဲ့စည်းပုံအောက်မှာလွတ်တော်ရဲ့အခင်းကဏ္ဍအောက်မှာပဲရှိပါတယ်အများကြီးကတော့ဒီဆန်ကျူပါတီလို့ NLD ပါတီလို့ဒီတပ်မတော်က25ရာခိုင်နှုန်းကအများကြီးနေတဲ့အခါမှာတော့အော်ကျွန်တော်တိုင်းသားပါတီကြီးအနေနဲ့တော့လွတ်ပိုင်ခွင့်မျိုးမရရှိခဲ့ဘူးပေါ့ဒီနေ့ဥခိုင်သူကပြောဆိုခဲ့တာကပေါ့လေဒီရွေးကောက်ပွဲအဆက်ဆက်မှာတက်လာတဲ့အစိုးရတွေကသူတို့ကိုသူတို့ပဲဖန်တီးဖိုင်ခွင့်ရှိခဲ့တယ်ဖန်တီးခဲ့ကြတယ်ပြည်သူတွေအတွက်ကဘာမှမျှော်လင့်ရမရှိတဲ့အစိုးရတခုဖြစ်ခဲ့တယ်ဆိုပြီးတော့သူကသုံးသက်ထောက်ပြခဲ့တာရှိတယ်ပေါ့လေဆရာအနေနဲ့ကရောဘယ်လိုမြင်လဲကြဒါတော့ဆက်လုံးမှာဒီပါတီအကျိုးစီးပွားအတွက်သူတို့လုပ်ကြတယ်ပေါ့ဒီကံကျိုးစီးနေဒီကံကျိုးအဲ့ဒီဆိုရဲအဲ့ဒီသူတို့ရဲ့အာဏာရရှိရေးအတွက်ပဲလုံမနေတဲ့အခြေအနေကများတယ်အများကြီးတော့သူတို့ဒီနယ်ကတိုင်းဒါပါတီရဲ့များတော့ဘာလို့ပြောပြောသူတို့ရဲ့လက်ဝဲခံအဖြစ်မှမှာပဲရှိရပေါ့ဒီ2023မှာကျင်းပမယ့်ဒီစစ်ကောင်စီရဲ့ PR စနေရွေးကောက်ပွဲအပေါ်မှာရောဆရာလွတ်တော်ကိုယ်စားလှယ်ဟောင်းတယောက်အနေနဲ့လက်ခံနိုင်တဲ့အနေအထားရှိလားဒီအစီအစဉ်မှာကောင်းမစက်တုံးကတော့အဆူဆုံးမရှိရတာချက်ဆိုနေတယ်ပြီးတော့အသက်ရှင်နိုင်ရတဲ့အဆုံးချမဲ့ရေကောက်ပွဲပေါ့ဒါကအရင်ကတည်းကပူဆိုးတော့တယ်အတိုက်ခံပါတီရဲ့မရှိဘူးတီတီရောလည်းစိတ်ဝင်နေတာကမဟုတ်ဘူးပြန်ဖဲရတဲ့ချက်မှမဟုတ်ဘူးဒါကျွန်တော်ရေကောက်ပွဲကိုလက်ခံနေမှာမဟုတ်ဘူးအဲ့ဒီရေကောက်ပွဲကြောင့်တီတီဘာမှပို့ပြီးတော့ကောင်းချီးဆောင်တာဖြစ်မှာမဟုတ်ဘူးဒီအနာရှင်ပြည့်စုံရှိရတဲ့ဘက်မှမဟုတ်ပြည့်ရေကောက်ပွဲချစ်တယ်လို့မြင်ပါတယ်တခါပြည်သူ့ကာကွယ်ရေးတပ် PDF တွေနဲ့တခြားအဖွဲ့အစည်းတွေအနေနဲ့လက်နက်အနှံပြီးဥပဒေပေါင်းတွင်းဝင်လာရင်ကြိုးဆိုမယ်လို့စစ်ကောင်စီကထုတ်ပြန်ပြီးရပ်ပိုင်းတွင်းမှာ PDF တချို့ခိုလုံလာတယ်လို့စစ်ကောင်စီသတင်းတွေမှာဖော်ပြပါရယ်မကွေးတိုင်းငဖဲမြို့နယ်က PDF 9ယောက်စစ်ကောင်စီတပ်ဖွဲ့တွေထံလာရောက်ခိုလုံတယ်လို့ဇွန်လ13ရက်နေ့ကလည်းထုတ်ပြန်လာပါရယ်ဒါနဲ့ပတ်သက်လို့ငဖဲမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖတာဝန်ခံကိုမယီအောင်ကဆက်သွယ်မေးမြန်းထားပါရယ်အရင်နှုတ်ကသူတို့ကဆန္ဒပြတဲ့အထက်မှာပါတယ်အဲ့မှာဆန္ဒပြတဲ့လူတွေကိုဒီ PDF တွေထောက်ခံတဲ့လူတွေဆိုပြီးတော့တတ်မှတ်ပြီးတော့သူတို့ကဖမ်းဖို့ဈေးဖို့လုံရင်တန်းတန်းနေပြီးတော့ဒီကလေးတွေကတခြားမျိုးကြေးရွာတွေမှာသွားပြီးတော့ရှောင်းတဲ့လူတွေရှိပါတယ်ရှောင်းရင်တန်းတန်းနေပြီးတော့အဓိကတော့ဟိုဒီကလေးတွေပြန်လာခဲ့ပါတိန်စင်းတိန်တက်လိုက်ပြောတာပေါ့
တခြားမျိုးရွာတွေကိုရှောင်းတိန်နေရနေပြီးတော့သူတို့ပြန်လာကြတာပါပြန်လာပြီးကြမှာဒါစစ်ကောင်စီဘက်ကနေပြီးတော့ PDF ဆိုပြီးတော့သူတို့အမိခံလိုက်ပြီးတော့အဲအဲ့လိုမျိုးပုံစံမျိုးနဲ့ဟိုအသုံးချလို့ရအောင်ပေါ့ဒါလုံးလိုက်တဲ့သဘောပါသူတို့ကို PDF တွေထဲမှာလည်းလုံးဝပါခြင်းမရှိခဲ့ပါဘူးတရားတော်တော့ကျွန်တော်တို့စီမှာဒီ PIA မကွေးဖွဲ့ရှိတယ်သူ Trangetri ဆိုတာကမင်းလားမင်းဘူးမဖဲပေါင်းစည်းထားတဲ့အဖွဲ့တွေဒီ Local PDF အဖွဲ့တွေရှိတယ်အဲအဲ့ဒီ PDF တွေမှာတော့ဒီ6ယောက်ဟာမရောက်ခဲ့ဘူးဆိုတာတော့ကျွန်တော်ရဲဝံပြောလို့ရပါတယ်တန်းသားလက်နဲ့ကင်နေမြေတွေထဲမှာတွားပြီးတော့တင်တန်းတက်ခဲ့တဲ့ PDF တွေမဟုတ်ဘူးဆိုတာကရောဘလောက်သိကြပါလဲပြောမယ်ဆိုတော့တန်းသားနေမြေဆိုတာသူတို့အဲ6ယောက်လောကဘယ်ဘယ်နားမှာတော့မေးတောင်သိမှာမဟုတ်ဘူးတန်းသားနေမြေကကချင်လားကရင်လားကယားလားဆိုတာကိုသူတို့မေးလိုက်ရင်သိမှာမဟုတ်ဘူးသူတို့စစ်ကောင်စီဘက်ကအခုလိုမျိုးဟုတ်ကဲ့အခုလိုမျိုးထုတ်ပြန်လိုက်တဲ့အပေါ်မှာရောဘလို့တုံ့ပြန်လို့ပါလဲဘလို့သဘောရပါလဲဒီတိုင်းသားနယ်မြေတဲကိုမရောက်ဖက်နဲ့ဘာလို့တိုင်းသားနယ်မြေတဲကိုရောက်တယ်လို့ထုတ်ပြန်ရတယ်ပေါ့နော်ဟိုနောက်တစ်ခုကတော့ဒီဥစ္စာတွေကမှန်မှန်မကန်လုံးကြံတဲ့အပေါ်မှာတော့ကျွန်တော်ကတော့စစ်ကောင်စီကိုပါကဖအနေနဲ့တော့ပြင်းပြင်းထန်ထန်ရှုတ်ချခြင်းတယ်ပေါ့မနေ့ကကစားခဲ့တဲ့ Nations League ဘောလုံးပွဲတွေမှာအင်္ဂလန်ကဟန်ဂေရီကို၄ဂိုးကိုမရှိနဲ့ရှုံးနိုင်ခဲ့ပြီးစကော့တလန်ကလည်းအာမေးနီးယားကို၄ဂိုးတဂိုးနဲ့ရှုံးခဲ့ပါတယ်။ယူကရိန်းနဲ့မြောက်အိုင်ယာလန်တို့ကံရမှာတဂိုးစီတရေကျခဲ့ပါတယ်။တခါဂျာမနီကအီတလီကို၅ဂိုး၂ဂိုးနဲ့နိုင်ပြီးပိုလန်ကဘယ်လ်ဂျီယံကို၃ဂိုးကိုမရှိနဲ့ရှုံးနိုင်ခဲ့ပါတယ်ရှင်။